တရုတ်ဆောင်မင်းအိုဆိုအမှုကို February 4ရက်နေ့မှာရုံးချင်းရဲ့ပြန်လည်တက်မှတ်ခဲ့ပြီးတရက်လိုဘက်ကိုစတင်စစ်ဆေးတော့မှဖြစ်ပါတယ်ဒီသတင်းကိုမေတ္တာပေးပို့ထားပါတယ်ရှင်တရုတ်ဆောင်မင်းအိုဆိုကိုလူတက်မှုဖြစ်ဖမ်းဆီးထားရာအခုတစ်ချိန်ပါဝင်3ချိန်ရုံးထုတ်စစ်ဆေးခဲ့ပြီးဖြစ်ပါတယ်ရှစ်နှစ်ချိန်ရုံးထုတ်စစ်ဆေးမှုကိုဗဟန်တရားရုံးမှပြုလုပ်ခဲ့ပြီးအခုတစ်ချိန်မှာတော့အနောက်ပိုင်းခရိုင်တရားရုံးမှပထမဆုံးအချိန်ရုံးထုတ်က February 4ရက်နေ့မှာတရက်လူဘက်ကိုစတင်စစ်ဆေးဖို့ရက်သတ်မှတ်လိုက်တာဖြစ်ပါတယ်နောက်နှစ်လပိုင်း၄ရက်နေ့ကိုရုံးချင်းရမန်ပြန်ယူတာပဲစီပါအဲ့နေ့ကိုတရက်လူစစ်မယ်လို့တော့ပြောပါတယ်ကျွန်တော်တို့ဘက်ကဆက်လုပ်လို့ဒါကျွန်တော်တို့မှတရားလုံးတည်ထားတဲ့အတွက်ကြောင့်မို့တော့လူမဆန်တာလူမတည်မချင်းတက်ခံထားတယ်ကျွန်တော်ဒီအဲ့ဒါအကြောင်းရင်းကိုလည်းသိနေတယ်ပေါ့ရေများရေနိုင်မိများမိနိုင်မဖြစ်အောင်လို့ကျွန်တော်ဘက်ကနေစွမ်းကုန်လောက်သွားမှာပေါ့ကျွန်တော်ဘက်ကလည်းလုံးဝလမ်းခံနိုင်ကုန်တော့ကျွန်တော်ကလည်းလမ်းမေးလေလမ်းမေးစားလည်းမဟုတ်ဘူးလေကိုစုပိုင်းနဲ့ကိုချင်းနဲ့ကိုရှိပါတယ်ဒီလိုပတ်စံပေးမှရမယ်နေထားလဲမဟုတ်ငါတို့ပေးကြရင်လည်းလက်မခံပါဘူးအမှုဒီအမှုအတိုင်းပဲသူပြစ်မှုအတိုင်းပဲကျွန်တော်အကြခံစေချင်တော့သူ10နှစ်ကြာမယ်15နှစ်ကြာမယ်ဆိုပြီးတသက်ပြင်းကြပါဆိုတော့ကျွန်တော်တို့ကဆွဲချမှာမဟုတ်ပါဘူးတရားဥပဒေအတိုင်းပဲကျွန်တော်တို့ဘက်ကလောက်တော့မှာပါတေဆုံးခဲ့သူတင်းနှွေရင်ရဲ့မိသားစုဘက်ကလည်းတရလိုဘက်ကိုစတင်စစ်ဆေးတဲ့အချိန်မှာအမှုမှန်ပေါ်ပေါက်ဖို့မန်နိုင်ရှိနေများအဖွဲ့အကူအညီနဲ့ဖြည့်ရှင်းသွားမှာဖြစ်ပါတယ်တဲနွေရင်တေဆုံးမှုတလားမပြည့်သေးပေမဲ့တေဆုံးသူရဲ့မိခင်ကျမ်းမာရေးချင်းတွေကြောင့်စောစီးစွာဆွန့်သွက်ခဲ့ရတယ်လို့သိရပါဗျ။ဒီကနေ့တရက်ခွင်မှာဆရာဝန်စေးစာဖတ်ပြပြီးရုံးတင်စစ်ဆေးမယ်လို့သတ်မှတ်ထားပေမဲ့ဖေဖော်ဝါရီ4ရက်နေ့မှရုံးတင်စစ်ဆေးဖို့ပြန်လည်သတ်မှတ်ခဲ့ပါဗျ။ဆရာဝန်စေးစာကတော့တေဆုံးသူမိသားစုဘက်ကိုထုတ်ပြခြင်းမရှိဘဲဆရာဝန်ကိုစစ်ဆေးမေးမြန်းတဲ့အချိန်မှသိရမှာဖြစ်ပါတယ်။တရုတ်ဆောင်မင်းအုပ်စုဟာနနက်10:45မိနစ်ချိန်မှာအနောက်ပိုင်းခရိုင်တရားရုံးကိုစစ်ဆေးခံဖို့ရောက်ရှိလာပြီးနေ့လယ်10:00ဝန်းကျင်မှာတရားရုံးကပြန်လည်ထွက်ခွာသွားခဲ့ပါတယ်။ကျွန်မမေတ္တာချမ်းပါရှင်။